ăn rồi qua làm tiền mì cùng à? Bùi Vĩ Sinh với giá gì à? Cao nên mì cùng nè. Ờ rồi, cho nó mì gì nè? Ai mì cái là hôn nhau mà? Từ đầu ta gì ai đã từ đầu tới mì gì ai đã? Gì bà? Mà đây mì mà nữa, mà đây mì mà nữa. Mà tôi ai ai biểu đồ ăn đi? Ờ rồi, tí gì nào bác? Còn tí gì bà? Cả đám mình chi bà? โอ้ยแต่ช่วงนี้เนี่ยเราไม่เห็นผู้เลยที่นี่ใช่เนาะย่ะเออเป็นมาไม่ได้เนาะดูยังไอ้เบลวันเนี่ยดูยังไอ้เบลวันโมลีไหมครับโยนี่เหรอโอเคแล้วทีนี้มาเย็บดีกว่าจังจังกับแฟนเนี่ยเย็นสาวเหรอไหมดูเลยดูเลย好耶，来了没得了，没要带来没没安得了，慢慢没有哎，你看看张哥，他不累没？你看他都老了没？我看看张哥，哎，别玩了，去哪买了？呵呵呵，我别了，他不住了，那要那，我这要他慢慢没有了，这要他没累没？啊，怎么不住？苗苗呢？苗啊苗。Okay, that they go away with that, you know, go away, applause down, you know. Tima, the road I hate that. And they die. Oh, then, you know, Donna, you hate that. Oh, my God, they ain't kind of down here. ดูดูเองไหมนะที่ไหนดูดูเองมาแล้วที่ไหนดูดูเอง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 
ာဖြစ်မယ်လူလာဖြစ်မှာဘာလဲခမလေးအာအဲ့ဆိုရင်ခုနဟိုအဖြေမတူတဲ့ couple တွေကိုတုံးတွဲရောဘာလုပ်ရမလဲပြေးပေးရမှာပြေးပေးရအဘိကျွန်တော်ဟိုဟာဒီ final question ပေါ့နော်ဒီဟာအရင်အရေးကြီးသွားပြီဒီဟာမှာခုနဟိုဟိုမှားသွားတဲ့ couple တုံးကိုလည်းကျွန်တော်ဒါအပြော်ဆော့တဲ့အတွက်တက်တာမျိုးဒါပေမဲ့ဒီပွဲမှာတော့ဟိုနှစ်ယောက်လုံးသေချာမှန်ပြီးတော့ correct ဖြစ်တဲ့ answer ကိုကျွန်တော်လုပ်ချင်ပါတယ်အဲ့တော့ကျွန်တော်အဲ့ဒီအဖြေရလို့ရှိရင်ခုနဆရာကြီးပေးမဲ့စုတွေက couple လိုက်ရမယ်စုတွေလည်းရှိနေတဲ့အတွက်ကြောင့်ကျွန်တော်ဒီ final question လေးကိုကျွန်တော်မေးချင်ပါတယ်ပြန်တက်ရမေးနေတဲ့လူရှိတာမသိဘူး။နည်းနည်း personal ဖြစ်တဲ့ဟာပေါ့။အဲ့တော့ဒီတစ်ခေါက်တော့ဟို timing လို့သိမရတော့ဘူး။ဟိုနည်းနည်းလေးပြိသက်တွေသဘောကျခြင်းနဲ့မေးခွန်းလေးလည်းဖြစ်စေခြင်းနဲ့။အဲ့တော့ကျွန်တော်တို့အခုမေးမဲ့မေးခွန်းတွေကအကုန်လုံး ready ဖြစ်လို့ရှိရင်ပေါ့နော်။ကိုရဲ့တဒိုးသမီးအကြိုက်ဆုံးunderwear ကလာဟာ underwear ပဲရအောင်အကြိမ်ဆုံးရောင်မဟုတ်ဘူးနော်အကြိမ်ဆုံး underwear ကလာရှင်ကံမမေးပါနဲ့ဟဲ့ဘာရောင်ကြိုက်တာလဲဟိုကအဲ့ဆိုသတို့သမီးကကိုကြိုက်တာကိုကြီးသတို့သားလည်းကြိုက်တယ်ရေးပါနော်โอเคရေးမယ်နည်းနည်းရေးမယ်သူ့သားရောင်ဘာရောင်လဲ sorry ပါအချင်းချင်းမတိုင်မြင်ကြပါနဲ့အရင်ရေးရှိပါရဲ့မှားလို့ရှင်ဒါသတို့သမီးကလည်းမကျေနပ်နိုင်ဘူးဘယ်သူနဲ့မှားတာလဲဆိုပြီးကျောင်းပြန်ဆိုတော့မတိုင်မြင်ပါနဲ့ချင်းချင်းမတိုင်မြင်ကြပါနဲ့ဒါမှဒါမှလည်းဒါမှလည်းကိုရဲ့တချမ်းကငါ့ကိုတည့်ရလားဆိုတာလေးသိရပါစောမတိုင်မြင်ပါနဲ့မတိုင်မြင်ပါနဲ့အားရတော့သူတော့တလာပလိုက်နေတယ်ဟောကလာပလိုက်โอเคအဲ့တော့ခြေပြေးခြေပြေးကပလေးစားမယ်ဒီဘက်မှာဒီဘက်မှာခြေပြေးစားအရင်စားလိုက်မယ်ပင်းနဲ့ဘယ်ရောင်လဲအဲ့ဆိုရင်မင်္ဂလာဦးညရောဟောကဲဒီဘက်ကလည်းမှတ်ပါတယ် black တဲ့နေရောင်လုံး black ဘယ်နာ black မို့နော်အဲ့ black
အနက်ပန်းရောင် black ပန်းရောင်ပန်းရောင်လူဆိုင်အားလုံးကလာပန်းရောင်နဲ့အမဲဖြစ်နေဟာဒါလည်းမိုက်တယ်သားရောင်ဘုကူချေအဲ့တော့ဘုရားသားပါဘုရားသားဘောနာမေကတော့ပန်းရောင်ဒီမှာတရောင်နဲ့ဖြစ်နေဘယ်လိုလုပ်ဒီဘက်မှာလည်းမှားနေပါတယ်။အေးမှားပြီ။မှားနေပါတယ်။တယောက်ကပိတ်ပြောတာတယောက်က black တဲ့။ဒါ။အေးဘယ်လိုလဲ။သူလည်းမှားကြောက်ချိပြီ။အယောင်မကြည့်။အယောင်ကြီးကမကြည့်ဘူး။ဘယ်လိုလဲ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 ။ဟုတ်ပြီ။အကုန်လုံးလည်းပြောရှင်ကြမယ်လို့ထင်ပါတယ်ဒီကဒီလိုကော့ပါဒီကြောင်မှာပဲတွေ့ပြီးတော့ဒီလိုမျိုးဟိုဒီဘဝလက်တွဲထားတဲ့ဒီလိုဇုံတွဲဒေါက်တာတွေအကုန်လုံးတွေ့လဲကျွန်တော်လက်ကော့တယ်လေးကြားချင်ပါတယ်ဒါပေမဲ့အခုစဉ်းစားနေရရှိတာအကုန်လုံးကဟိုမှန်နေကြတယ်အဲ့တော့ဘဝမမှန်နိုင်တဲ့အကြောင်းအရာကိုသူတို့တွေအချင်းချင်းပဲသိတဲ့အကြောင်းအရာကိုဘယ်ကုန်များဘယ်သူထုတ်ချင်လဲထုတ်မယ်လို့စားရတယ်ပြီးလိုက်တာမနော်ဟုတ်ပြီဒီခုနကတော့ဒီမှာတတွဲပဲမှားတယ်အကုန်လုံးကမှန်တယ်ဆိုတော့ဒါအရန်နီးနေတော့ timing တို့ညာဖြစ်နေတာမသိဘူးအဲ့တတွဲချင်းရှေ့ထုတ်ပြီးတော့လုပ်ရအောင် timing တွေရအင်းဟုတ်အဲ့တော့ 1x1 ဒေါက်တာနဲ့စလိုက်ပါဟုတ်ကောင်းနေအားဖြစ်နေဟုတ်ဒေါက်တာတို့ကပ်ပလေးရှေ့ကြပြီပါဒါဆိုရင်အရှုံးနိုင်ဟိုပိုတီးတတာလေးဖွဲ့သွားအောင်ပေါ့နော်ဟုတ်ပြီအဲ့တော့ကလည်းလူစံမရောပေါ့နော်ကတည်းကပေါ်ပါလေကအားရှိပြီလားဟုတ်ပြီကျွန်တော်တို့ဒီတစ်ခေါက်မေးမယ်မေးတော့ဟာတရုတ်သမီးကချစ်တယ်လို့ပထမဆုံးပြန်ပြောတဲ့နေရာနေရာလားနေရာတန်တန်တန်ဟုတ်ဘယ်နာမဖြစ်မယ်လို့ထင်လဲ။ဟုတ်ပြီဟုတ်ပြီ။အစ်ကိုဝိုင်းအဲ့ဘက်ကဖတ်ပြပါ။တိတ်မရအောင်ပါလေ။ဂျေဒိုနတ်တို့မဖြစ်ပါလား။ဒီတော့ဂျေဒိုနတ်တို့ဒီမှာ medical ward ။ Okay ဒီကဘာတော့တော့လည်းကြားကြပါလေ။ဒီညကြရတော့ရှင်းတော့တာ။အခုတော့ရှင်းချင်တာ။ကျေးဇူးတင်ပါတယ်အခုလို power man ဒေါက်တာရုတ်ကပေါ်လာကျေးဇူးတင်ပါတယ်ရှင်းပါတယ်ဒေါက်တာရဲ့ဘက်ကဆုံးလားဒီဘက် Okay ဒီဘက်ကဒေါက်တာရုတ် Okay ကဲအရာမမှတ်မိတော့တော့ချက်မယ်နောက်မိကုန်းတစ်ခုပါဟုတ်ပြီအဲ့တော့ခုနကတော့ဒါပထမဆုံးချစ်တယ်ပြောတော့ဗောနော်လေးမလောက်တာလေးဒီတစ်ခါ first kiss ဟာ first kiss ပမာပေးခဲ့ရတယ်ရေလုံးကြီးစကားပြောနေကြတယ်ရေးကြည့်ရအောင် first kiss အားဟိုင်းနော် Okay ဝိုင်းဖတ်ပြပါဦးမိရသည်ဦးရေမိရသည်ဦးလိုက်ဒီပါညစနာနေပြီဒီရပါရေးမဲ့ပုံပြောင်းရေးပါတရားလေးများတော့မသိတော့ပါဘူး first kiss ကိုမမှတ်ရအောင်ပါနော်အေးအေးနန်းနာလေးလို့မေးရပါအနေရလေးဆိုတော့ကြာကြာကြွယ်ဝအောင်ပဲ။ဟော။ဂျီဒိုနဲ့ဂျီဒိုနဲ့။တော်တော်ဂျီဒိုနဲ့မယ်ဒီကဝါနဲ့ညာကြရှင်းတော့။ဟုတ်ပြီကိုယ်ໄວဖတ်ကြပါအောင်။ကျောင်းထဲမှာလေ။ location မတိကြဘူး။ဘယ်နားမှာလဲ။ကျောင်းထဲရဲ့ဘယ်နားလဲ။နားလည်းမတိဘူး။ကျောင်းထဲမှာလေအဘွားတွေပြေးနေကြတယ်။ကြည့်ကြလို့ပြောတော့။ပန်းထဲလေမှာလားကျောင်းထဲကပန်းထဲလေမှာလား။ကျောင်းလေကျောင်းတန်းလေမှာကျောင်းကျောင်းလေလေရတဲ့ဒီစရာပုံကြီးတိကျတယ်ပြေးတယ်မှာပြေးတယ်မှာစင်းကျောင်းဟေးပြေးတယ်မှာလေဒီမှာအပေါ်တက်တယ်စင်းကျောင်းအပေါ်တက်တယ်ဟ
မှန်လားတည်ရတာမှန်တယ်စေးကြောင်းပေါ်တယ်တည်နေမှန်လဲဆက်ပြီးတော့ပေါ်လာတို့တည်ရတာနဲ့စေးကြောင်းအပေါ်တက်တယ်နော်ဒါညကျရင်တိကျတိုင်ပေးဖို့ဟုတ်လို့လားဒါပထမအချိန်လားဒုတိယအချိန်လားဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကကျေးဇူးပါရโอเคကျေးဇူးတော်ပါဒီတစ်ခါ question ကတော့တတို့သားကတတို့သမီးကိုပေါ့နော်ဒါဘုံမညာခင်တော့လည်းဖြစ်ချင်းဖြစ်မယ်ရည်စားကောင်းရတယ်လည်းဖြစ်ပြပထမဆုံးပေးရဲ့လက်ဆောင်လက်ဆောင်ဟုတ်လက်ဆောင်ဒီအောင်နော်ဝေးဝေးသူတို့ကပေးရဟုတ်ပြီဒီဘက်မှာတော့အခြေထွက်နေပြီဘာပေးရတယ်မှာသူတို့သူတို့ပြီအခြေမထွက်တော့ဘူးလားပထမဆုံးဘာရအောင်လဲလက်ဆောင်ဘာဖြစ်ဖြစ်နော်အရင်ရိုမန်တစ်နော်အခြေဟင့်စီဒီဘက်မှာပေးရသူတို့သားဘက်ကအခြေရထွက်နေပြီသူတို့သားတင်းပေးတာလေအေးโอเคဒီဘက်မှာသူတို့သားပထမဆုံးပေးရလက်ဆောင်အနမ်းနဲ့ဘောမအောင်ပါပါလဲမသိဘူးအဲပြောပြီးမှရေးတယ်လက်မခံပါဘူးမရပါဘူးနှစ်ခါပြောတာဟုတ်တယ်ဟုတ်တယ်မှန်ပါအာโอเคအဲ့တော့ဟို present အကြီးကြီးမရဘူးဒါပေမဲ့အများရန်လက်ဆောင်နေနဲ့ပေးတာအနမ်းအနမ်းပါဒါအခုဒီမမေ့ရယ်ဟို remember စေပါအခုပေးလို့လည်းရရင်အထုပဲအားလုံးစီမှာပေးပါဒီလိုမှန်နဲ့ဟိုဆရာတို့ကောက်တော်အတွက်လက်ဆောင်လေးကျွန်တော်ဟိုအမတ်တရချိမြေပေးပါအောင်ပြခဏနေတချင်းစုံကိုအားရောရှိကြရဲ့လားရည်ရတယ်အားကုန်ပြီကျွန်တော်ဒီဟာလေးပြီးတချင်းစုံရဲ့စီစဉ်လေးဆောက်ပါမယ်ဒီမှာကျန်တဲ့ကောက်ပွေနဲ့အမတ်တရလေးစောင့်ကြပါသေးဟိုလက်ဆောင်လေးခဏနေအောက်မှာပေးဟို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 သေးစိတ်မှဖြစ်တော့ဝင်ဆိုင်ဒီဘက်လေးဆိုင်ဆိုင်ဒီဘက်လေးဆိုင်ဝင်လာဟုတ်ပြီအဲ့တော့ဟိုတရားတင်းဒီဒေးကြရင်မကောင်းဘူးเนาะဒါပေမဲ့အမှတ်တရလေးဖြစ်စေမယ့်ဟာလေးကျွန်တော်မေးချင်ပါတယ်အဲ့လို့ဆိုဒီကပ်ပေါ်အခုလိုမျိုးတူတွဲနေတဲ့အချိန်မှာပထမဆုံးကျန်ဖြစ်တဲ့အကြောင်းအရာပါ First fight တည်တယ်ငါပြီးတယ်အမေကြီးကမှားရတော့ First fight First argue yeah Okay ငါအခြေသေးရအမြဲတမ်း fight နေကြအကြောင်းအရာဖြစ်တယ်ကျေးရအရန်တီးကြရဲအဲ့လိုတီးကြမှရပါမယ်ပထမဆုံးဖိုက်အရန်ဒေါသရထွက်ပြီးတော့ဒုတိယဖိုက်ရှာအကြံဒေါသတွေခင်းလိုက်တဲ့အကြောင်းလည်းပြန်သေးတာတန်းတော့ကာမရောကပြီးပါလားဟိုပါလားအဲ့တော့ကာမရောရေးတာအော်ကေကာမရောရေးတာမင်းပထမဆုံးဖိုက်ရရတယ်ကာပေါ်ပဲဖြစ်ဖြစ်ဟိုပါပဲဖြစ်ဖြစ်ဒီဝါသေးလေးရရပထမဆုံးအကြီးကျယ်ပထမဆုံးဖိုက်
ဟုတ်ပြီဖတ်ပြပါဦးဖတ်ပြပါဦးနော်တကယ်ချင်းနေမန်လေးသွားတာဟဲ့အတကယ်ချင်းနေမန်လေးသွားလို့ရဲ့ဟုတ်လားဘာသွားလို့လာလဲအဘာသွားလို့လာလဲဘာသွားလို့လာလဲဘန်လေးကိုတကယ်ချင်းနေအလဲသွားတော့အဲ့ဒါမန္တလေးမှာရာဇဝင်ရှိတာရာဇဝင်ရှိတယ်။မမျိုးမမျိုးတကယ်တည်းပြောတာ။ဒီလိုကနှက်တောက်သွားတယ်။ဟုတ်ကဲ့စိတ်ကောင်းတယ်။ဒီလိုရိုက်တယ်မှာလည်းလက်ဆောင်လေးလို့အောက်မှာချီးပေးတယ်။ဟာ။အကုန်လုံးကဒါကပ်ပရရဲ့အရန်ချစ်ကြတာဒါအကုန်လုံးတရားတရားမမားကြအောင်ကျွန်တော်ကမားစေချင်။မားစေချင်မိကုန်းလေးထုတ်ပြီးတာပါအကုန်လုံး။ဒါကြီးပါလာ။ဟုတ်ပြီ။ကဲဒီတခါတော့ကိုအမျိုးသားနဲ့ကိုအမျိုးဟိုကိုအမျိုးသမီးနဲ့ဘာသာကိုမွေလေးလေးရှိကြတယ်ပေါ့နော်။ကျေကပ်ပါလား။ဟိုကြညကြပြန်သွားရန်နေပြစ်ကုန်ကြအောင်ဆို။ဟုတ်ပြီ။အဲ့တော့ဆိုတော့ဟိုပထမဆုံးဒါဟိုအိမ်တော်ပြုဖို့အတွက်ပေါ့နော်။စဉ်းစားကြရတော့ဟိုဘသူကအရင်အိမ်တော်ပြုကြရတော့ပြော proposal ဒီလိုက်ရအောင်ပေါ့ယူတော့နောက်ဟိုဘသူကပြောလဲရမ်းလို့ရနော်ဘယ်နေရာမှာလဲလုပ်လိုက်ရအောင်အဲ့နေရာမှာ proposal အိမ်တော်ပြုဖို့အိမ်တော်ပြုဖို့ proposal တာတော့ဟိုဟိုချင်းခွေပါတာမဟုတ်propose interview order interview order တော့ကျွန်တော်ဒီကိုရှိရဲ့ဒီမှာဒီကိုရှိရဲ့ခုနကဘေကတိတ်ကြောင်ပြည့်ဘူးချက်တာလေးပါအောင်မျိုးမရခင်မျိုးနဲ့မဆိုင်ခင်ရီးစားတွေထားခဲ့ဘူးလေဘယ်နဲ့ရောက်ထားခဲ့ဘူးလေလို့အိမ်အောင်ချပြီးတဲ့ကတော့ဝန်ခံတယ်လေဘယ်ဟာပြလိုက်လဲကျွန်တော်မေးလို့ချခေါ်ရင်ကျွန်တော်အဖြစ်ဖြစ်မှာစေဆရာမေးပေးတယ်ကျေးဇူးများပြောကဲကြီးစားဗလင်ရောက်ထားခဲ့ဘူးလဲလို့ပြောလဲတဲ့ဝင်ခံပြီးသားပေါ့ဟုတ်ဖြေလေးဖတ်ပြပါအောင်ဟာဒီဘက်မှာတော့ကိုမျိုးသမီးကိုပွင့်ပွင့်လင်းလင်းဝင်ခံထားတယ်လုံးဝမထားဘူးတဲ့မထားဘူးတဲ့ဒီမှာဟာဟာအကုန်လုံးတိတ်သွားတယ်ကျဲမယုံဘူးသူကဒါဒါဟိုပထမဆုံးကိုမျိုးသမီးကိုဘယ်လိုလိမ်မှုလဲဆိုရင်မေးဖို့မဟုတ်ဘူးနော်ဟုတ်ကဲ့ပါအခုလိုမျိုးပါဝင်ပြကျေးဇူးများတင်ပါတယ်ကဩခုနခုနမေးဖို့ဖြေထားလားဗမာ propose လုပ်လဲဆရာဖြေလိုက်ဖြေတော့ပါဦးဖြေလိုက်ပါတခါအဖြေလေးထွက်သွားဒီမှာအဖြေထွက်တယ် propose ဗမာလုပ်ထားတယ်ဟုတ်တယ်အိမ်တော်ပြုဖို့အိမ်တော်ပြုဖို့ဒီမှာဆရာမအမှတ်မိရဲ့စဉ်းစားလေဘယ်သူ့ကိုပြောမိပါလဲဒီမှာပါတယ်တော့အားဒီမှာဒေါက်တာအမှတ်မိရဲ့အင်းရကံပါတဲ့မမှတ်မိပါဘူး when you marry me မမှတ်မိပါတဲ့အေးညာချရှင်းမိညာချရှင်းညာချရှင်းတော့ကျေးဇူးများတင်ပါတယ်ဗျာဒီမှာကျွန်တော်လည်းဒီဆုံးဗျာโอเคကပ်ပေါ်နေရကျန်ပါသေးတယ်ဟုတ်ပြီကဲဒီတခါအခုနလိုမေးစင်တဲ့ဟာရှိတာဘယ်ကုလင်းရှိပြောကြပါဘာမေးစင်လဲကျွန်တော်အားဆိုမေးတော့မနော်ဟုတ်ပြီအဲ့ဆိုရင်ဒါဟိုဖန်နီမွန်သွားခဲ့ကြတာတကယ်မင်္ဂလာဆောင်ပြီးတော့မသွားဘူးလားဟောဒီမှာပဲပေါ့ဟုတ်ပြီအဲ့ဆိုရင်သတို့သမီးစိတ်ကောက်လို့ရှိရင်ချော့တဲ့အမဲဆရာချော့နေကြနေရပါလားမမေးခွန်းရှိရဲ့သတို့သားကသတို့သမီးကိုအဲ့တော့ကတော့သတို့သမီးသတို့သားမဟုတ်သေးဘူးပေါ့နော်ပြောင်းရထားอยู่เบ้เฉิงมาซะပြီးတော့စိတ်ဝင်စားတယ်လို့ပြောခဲ့ပြီးလားလေဘယ်နေရာမှာလဲရမ်းနေရတယ်
โอเคဒီတော့မှတိတိကျကျဖြစ်သားပါတယ်မလဲတိကျတယ်ညာမင်းလေကုန်းစိကြောင်းနဲ့ BOC ခမ်းမာတဲ့မှာတဲ့တိမ်ကြီးသက်တည်ရှိတယ်ပြန်ပေါ် second mb BOC မာတဲ့မှာပါတယ်မှာပါတယ်ဟုတ်ကဲ့ပါအဲ့ဒီမေးခွန်းလွှဲနေတာရမ်းလွှဲနေတာပေါ့ဒါတော့လွှဲနေတယ်ဘယ်သူ့လဲနေတာဘယ်သူကမေ့ပါလဲတိမ်ကြီးနဲ့ပေါင်းပြန်ဟုတ်ပြီအဲ့ဆိုရင်first day ဘယ်မှာချင်းတွေ့လဲ first day ဘယ်မှာစပြီးချင်းတွေ့ official ရည်သားဖြစ်ပြီးတော့ပထမဆုံးချင်းတွေ့ရဲ့နေရာပြောရှင်ရင်ဒီပါတော့စင်စားနေပြီဒီမှာအဖြေရနေတယ်နော်ဘယ်လိုဒိတ်ဖြစ်ကြလဲအားလဲတော့ကန္တကြီးပါတယ်ဒီဘက်ကမမမီဘူးဟုတ်ကဲ့ညာကြရင်တော့ရှင်းပြီနော်ဒါကျေးဇူးတင်ပါတယ်ကျွန်တော်ဒေါက်တာကပလေးကလက်ပတ်တယ်ကြားနေပါတယ်ဒီလိုရတယ်မယ်ကျွန်တော်လည်းဒီလိုစောက်ပေးရတော့ကဲဒီတစ်ခါတော့ဟိုမျိုးသမီးဒုဘက်ကြီးလည်းမေးတယ်မျိုးသားဘက်မေးရတဒိုးသားအကြိုက်ဆုံးမင်းသမီးကဘယ်သူလဲရန် crazy ဖြစ်တယ်မင်းကြီးပေါ့ဗမာလားအင်္ဂလိပ်လားဆိုဗမာမင်းသမီးပါဗမာပို့ပြီးတော့ဤစားမပြောပြဘူးချင်တယ်မိမအောင်ငါဒီမင်းသမီးကြိုက်တယ်ဆိုပြ